Apple ရဲ့ M1 ငါစတဲ့ဒီ Apple Silicon chip တွေထွက်လာပြီးတဲ့နောက်ပိုင်းမှာပုံမှန်အဖြစ်ကျွန်တော်တို့အလုံးလုံးမဲ့ laptop တစ်လုံးဝယ်မယ်ဆိုလို့ရှိရင် MacBook Pro ကိုဒါပထမဦးဆုံးအနေနဲ့စဉ်းစားကြတာများတယ်ဒါပေမဲ့တချို့ software တွေက Mac မှာမထွက်ဘူးဒါမှမဟုတ် game ဆော့ချင်တဲ့သူဆိုလို့ရှိရင်လည်း MacBook တွေကအဆင်မပြေဘူးဆိုတော့အဲ့လိုအချိန်မျိုးမှာ MacBook တွေနဲ့ရှင်လို့ရမယ့်ဒီ high end Windows laptop ဘက်ကိုပြန်လှည့်ရတာပဲဆိုတော့အဲ့လိုလူမျိုးတွေအတွက် Windows ဘက်ကမှာဒီ high end Workstation laptop တစ်လုံးအကြောင်းကိုကျွန်တော်တို့ဒီနေ့ဗီဒီယိုမှာပြပြပေးမယ် Okay, TBH Labs နေကြိုဆိုပါရစေဒီ MSI ရဲ့ Prestige 16 Studio က gaming laptop ဒီလိုမျိုးမဟုတ်ဘူးသူက creative work တွေ 3D work တွေအတွက် performance ပိုကောင်းတဲ့ workstation laptop အမျိုးအစားလို့ပြောရမယ်ကျွန်တော်တို့စီကိုရောက်နေတဲ့ review unit က mini LED display ပါတာရယ် RTX 4060 ပါတာရယ်ကြောင့်ဒေါ်လာ1929ကျမယ်သူ့ထက် specification ရောဈေးရောပိုနည်းတဲ့ version တွေရှိတယ်ဆိုပေမဲ့ဒီကိုဝင်တော့မသိဘူးပေါ့နော်ဒီ review unit ကသူ့ရဲ့ build quality ရယ်high end specs တွေနဲ့ဒါလောက်ကတော့ပေးရမှာပဲဆိုတော့သူ့ရဲ့ main selling point ဖြစ်တဲ့ဒီ mini LED display ကိုကျွန်တော်တို့ပထမဆုံးစပြောမယ် mini LED ဖြစ်တဲ့အတွက်သူကပုံမှန် IPS display တွေထက်အလင်းအောင်ပေါ့နော် peak brightness မှာအများကြီးကိုပိုလင်းတယ် contrast တွေ black level တွေမှာလည်းအများကြီးကိုပိုကောင်းသွားတယ်ဒီ HDR content တွေမှာ peak brightness ကို1000 nits ဝန်းကျင်အထိထုတ်ပေးနိုင်တယ်ပုံမှန် SDR content တွေမှာတော့900 nits ဝန်းကျင်လောက်အထိသွားလို့ရတယ်ဆိုတော့ဒီ indoor use မှာဆိုလို့ရှိရင်30-40 ရာခိုင်နှုန်းလောက်နေတယ် brightness ကလုံလောက်တယ် outdoor မှာဆိုလို့ရှိရင်လည်းလုံးဝ good ထနေတဲ့ display ကြီးပဲသူက16လက်မှာ QHD+ ကိုမှ16:10 ratio နဲ့ဆိုတော့အပေါ်အောက်နေရလဲ vertical space အများကြီးပိုရတယ်ပြီးတော့165 Hz ရတယ်အဲ့ဒါကြီးကဘာလှုပ်ဘယ်နေရာလေးမှာ scroll လှုပ် pointer လေးကိုဘလို့လှုပ်လိုက်ဆိုးစမှုပဲပေါ့နော် creator laptop တွေရဲ့ထုံးစံအတိုင်းပဲcolor coverage ကလည်းတော်တော်လေးကောင်းတယ် 100% DCI P3 100% sRGB 83% Adobe RGB coverage ရမယ်ဆိုတော့ game ဆော့အလုပ်ပဲလုပ်ဒီ display ကလုံးဝအနှိမ့်ကြတယ် design ပိုင်းမှာကသူကဟိုရင်တော့ထွက်ထားခဲ့တဲ့ Prestige series တွေကနေပြီးတော့အများကြီးမပြောင်းလဲထားဘူးကြည့်လိုက်တာနဲ့ဒီခပ်ပါးလေးနဲ့ခစ်ဆန်တဲ့ premium ပေါ့နော်premium business laptop တစ်လုံးဆိုတာအသိသားစေတယ်ဒီ list မှာဘာမှရှုပ်ရှက် design မပါဘူးငွေအောင်ချက်စီလေးပေါ့နော် minimal ဆန်တယ်ဒါပေမဲ့အနောက်ဘက်ကနည်းနည်း aggressive ဖြစ်တဲ့ air vent design တွေရဲ့ spaceship ဆန်တောင်ကြိုးတွေလောက်ထားတာလေးကတော့နည်းနည်းလေးပြင်းစရာကောင်းတယ်ဆိုတော့ laptop တွေထက်နည်းနည်းလေးပိုထားကြသွားတာပေါ့ business to business ပဲနည်းနည်းလေး spice up လုပ်ထားတဲ့ business ပေါ့သူရဲ့အထူက 16.85 mm ဆိုတော့16လက်မ laptop တွေထဲမှာတော်တော်လေးပါတယ်လို့ပြောလို့ရတယ်အလေးချိန်ကလည်းသူက2 kg တော့မရှိဘူးပေါ့နော် 1.9 kg ပဲရှိတယ်ဆိုတော့ဒီ lid တွေရော body တစ်ခုလုံးရောကသူက aluminum တော်တော်လေးကိုအကျန်းခံမဲ့ပုံပေါက်တယ်ပေါ့နော်ဆိုတော့ဒီအလေးချိန်နဲ့မှာဒီလိုမျိုး material နဲ့ဒီလိုမျိုး build quality နဲ့တော်တော်လေးမိုက်တယ်အခုပြထားသလိုမျိုးပဲဒီ body တစ်ခုလုံးကိုအားနဲ့ဖိလိုက်ရင်တော့မှဒီအိကျသွားတာကျွံဝင်သွားတာအဲ့လိုမျိုးဖြစ်နေတဲ့နေရာမျိုးမရှိဘူးဒီနေရာမှာမြင်ရတဲ့အတိုင်းပဲပေါ့နော်ဒီ lid ကတော့အရင်ကြီး rigid ကြီးမဖြစ်ဘူးသူကအားသိမ့်မထည့်ပဲနေတော့မှနည်းနည်းလေးကွေးသွားတယ်ဆိုတော့ပြောတယ် hinge ကကြတော့လက်တစ်ဖက်ထဲနဲ့ဖွင့်လို့ရတယ်အနောက်ဘက်ကိုလုံးဝအပြည့်ပေါ့နော်အခုလိုပြထားသလိုမျိုး180 degree အထိချိုးချလို့ရတယ်ဒါဆိုမမာလုံးမပြော့လုံးဖြစ်တဲ့အတွက်ဖွင့်ရပိတ်ရတာတော်တော်လေးအနှစ်ကျတယ်အဆင်ပြေတယ်လှုပ်စီဖြစ်နေတာဘာညာမျိုးမရှိဘူးအခုလိုမျိုး lid ကိုမတင်လိုက်လို့ရှိရင်အပေါ်ကြွတက်လာတဲ့ design မျိုးကြောင့်ဒီလေဝင်လေထွက်ပိုကောင်းသွားတယ်ပြီးတော့စာရေးရတာလည်းနည်းနည်းလေးပို့ပြီးတော့တက်တာဖြစ်သွားတယ်ပေါ့နော်နောက်တစ်ခုမိုက်တာကဒီ laptop မှာ Windows Hello အတွက်ဒီ IR webcam ရော fingerprint scanner ရောပါတယ်ဆိုတော့ mask တက်ထားတဲ့အခြေအနေဆိုလို့ရှိရင် fingerprint နဲ့ဝင်မတက်ထားဘူးဆိုလို့ရှိရင် IR face camera နဲ့ပေါ့နော်တန်းဝင်လို့ရတယ်ဒီ business laptop လို့ပြောလိုက်ပြီဆိုလို့ရှိရင် zoom call တွေနဲ့မကင်းဘူးဘယ်သူမှဆိုတော့သူရဲ့ webcam ကလည်းရှိထိုက်တဲ့ quality ရှိတယ် 1080p resolution ကိုမှသူက 30fps ထိရတယ်နည်းနည်းလေးမှောင်တဲ့နေရာတွေမှာပြောလို့ရှိရင်လည်း noise နည်းအောင်ပိုကြည်အောင်လို့လုပ်ပေးတဲ့ noise reduction feature တွေပြီးတော့ဒီ ambient light sensor တွေအဲ့ဒါတွေလည်းပါတယ်အဲ့တော့စကားပြောတဲ့အခါမှာလည်း audio quality ကောင်းအောင် mic ကိုလေးလုံးပေါ့နော် mic array နဲ့ဆိုတော့ web camera quality ရောဒီ audio quality ရောအခုဒီမှာပြထားတဲ့အတိုင်းပဲပြီးတော့ webcam ကိုပိတ်ထားလို့ရတဲ့ webcam lock ဆိုတဲ့ဒီ physical switch လေးလည်းပါတယ်ဒါကတော့ privacy ကိုအလေးထားတဲ့သူတွေနည်းနည်းလေး paranoid ဖြစ်တဲ့သူတွေအတွက်ပေါ့နော် port တွေအတွက်ကတော့ကျွန်တော်တို့ဒီမှာပြထားတဲ့အတိုင်းပဲ full size SD card slot အစား micro SD slot ဖြစ်နေတာလွဲလို့ရှိရင်ကျန်တာအကုန်လုံးကအားရတယ်သူ့မှာပါတဲ့ Thunderbolt 4 ports နှစ်ခုစလုံးက display output ရော100 watt PD ရောရတယ် Ethernet port မပါတာကလည်း gaming laptop ဖြစ်နေတာမဟုတ်တဲ့ဟာတကြောင် Wi-Fi 6E ဖြစ်နေတာကြောင့်တကြောင်ပြဿနာမရှိဘူး AC ပဲပေါ့နော်အဲ့တော့ keyboard အတွက်ကို chassis မှာဒီအချိုင်ပုံစံလေးနဲ့နည်းနည်းလေးနှိမ်ပေးထားတယ်ဆိုတော့ key တွေက
လက်နဲ့တဒန်းနဲ့ဖြစ်သွားတယ်စာရရတာပို့ပြီးတော့တက်တောင့်တက်တာဖြစ်သွားတယ်ပေါ့နော်ပိုကောင်းသွားတယ်ပေါ့သူရဲ့ keyboard layout က number ပါတဲ့ full size layout ဆိုတော့ keypad တွေကလည်းအကြီးပဲ key တစ်ခုနဲ့ဂျားထဲမှာနေရာလေတော်တော်လေးကျယ် 1.5mm key travel ဆိုတော့ travel လေးကလည်းမဆိုးဘူးပေါ့နော်ဒီ laptop keyboard တစ်ခုအနေနဲ့မြန်ဆန်နဲ့တိတိကျကျရိုက်လို့ရတဲ့ keyboard မျိုးလို့ပြောရမယ် okay အကုန်လုံးက rainbow and butterfly ပဲဖြစ်နေတာမဟုတ်ဘူးပေါ့နော်ကျွန်တော်တိတ်မကြိုက်တာကသူရဲ့ key cap ပုံစံဘာဖြစ်လို့လဲတော့မသိဘူးစလုံးတွေကဒီ laser etching လို့မခံစားရဘူး sticker ကတ်ထားတာနဲ့တူနေတယ်ကြည့်လိုက်လို့ရှိရင် premium channel ဆိုတဲ့ခံစားချက်မျိုးမရဘူးဒါလည်းလည်းထူးဆန်းတယ်ပေါ့နော် backlight အတွက် RGB ဘာညာလည်းမပါဘူးရိုးရိုးအဖြူရောင်ပဲသုံးပေးထားတယ်ဒါကတော့လက်ခံတယ်ကျွန်တော်လည်းဖြူပဲသုံးတာဆိုတော့ဒါတော့ကိစ္စမရှိဘူးကျွန်တော်တို့က backlight ကအယောင်ကြီးတယ်တော်တော်လေးလည်းလင်းတယ်ဆိုတော့တော့ကြစရာလေးပေါ့နော် trackpad ကလည်းကျွန်တော်သုံးဘူးသမျှ trackpad တွေထဲမှာအကောင်းဆုံးတွေကတစ်ခုပဲအဲ့တော့တော်တော်လေးကြီးတယ်ပြီးတော့သူ့ရဲ့ glass surface ကလည်း smooth ဖြစ်တယ် click လုပ်လိုက်တဲ့အခါမှာလည်းဒီ trackpad ရဲ့အပေါ်ပဲဖြစ်ဖြစ်အောက်ပဲဖြစ်ဖြစ်ဘယ်နားကိုနှိမ့်clicky ဖြစ်တယ် responsive ဖြစ်တယ်ပုံမှန်အားဖြင့်ပေါ့နော် laptop တွေတော်တော်များကဒီ trackpad အပေါ်ချမ်းနေရာတွေမှာ click လုပ်ရင်တော်တော်လေးမာတယ်အောက်ဘက်မှာလုပ်လိုက်ရင်လည်း glock နဲ့သိရမလားအရင်ကြီးမသိ loose ဖြစ်တဲ့ခံစားချက်မျိုးရတယ်ဒီကောက်မှာဒါမျိုးမဖြစ်ဘူးမိုက်တယ်သူရဲ့ speaker က 2W down firing speaker နှလုံးပါတယ်ပေါ့နော် DTS နဲ့ collab လုပ်ထားတယ် high res audio ဘာညာတွေလည်းရတယ်အတန် quality ကလည်းကောင်းတဲ့ထဲမှာပါတယ်ဒါပေမဲ့16လက်မ laptop တစ်လုံးအနေနဲ့ကတော့အတန်အရမ်းမကျဘူးthe clarity ကိုတော်တော်လေးဦးစားပေးထားတယ်ပေါ့နော်ဒီ day တွေအကုန်ရှင်းလင်းကြားရတယ်ဆိုတော့ performance အတွက်ကကြတော့ဒီကောင်က Intel ရဲ့13 Gen ပေါ့နော် Core i7 13700H ရဲကောင်သုံးထားတယ်တော်တော်လေးမြန်တဲ့ 45W 14 core 20 thread CPU base clock က 2.4 GHz boost clock ကို5 GHz အထိရတယ်ဒီ Geekbench 6မှာအခုပြထားတဲ့အတိုင်းပဲ single core score ကို2000ကျော်နဲ့ multi core score ကို11000ကျော်ရတယ်ဆိုတော့ CPU intensive ဖြစ်တဲ့ဒီ photo editing video editing မှာဒီကောင်က no sweat ပဲပေါ့နော်ကောင်းအလုပ်ဖြစ်တယ် okay ဆောင်းမိုက်တဲ့အပိုင်းလာပြီပေါ့နော် business laptop ဆိုလို့အချိန်တိုင်းအလုပ်ပဲလုပ်နေရမယ်လို့မဟုတ်ဘူးဒီကောင်မှာ RTX 4060 ပါတယ် GPU အတွက်က TDP ကို 55W အများဆုံးပဲဒါပေမဲ့လည်းအရင်ကြီးကိစ္စမရှိဘူးဘာဖြစ်လို့လဲဆိုတော့ RTX 40 series မှာသူက 4080 4090 မဟုတ်ဘူးဆိုလို့ရှိရင် low TDP တွေမှာအရင်ကြီး performance မရှိဘူးအဲ့ဒီချက်ကမိုက်သွားတယ်ပေါ့နော်ဆိုတော့ဒီလိုမျိုးအရင်ကြီးမထူအရင်ကြီးမလေးတဲ့ပေါ့ပါ form factor တစ်လုံးအနေနဲ့မှာ GPU performance ကအရန်ကိုမိုက်တယ်ဒါ Nvidia ရဲ့ဒီ RTX 40 series မှာတိုးတက်လာတဲ့တိုးတက်ချက်ပေါ့နော် game တော်တော်များကိုဒီ performance ကလုံလောက်တယ်ဆိုတော့ CPU GPU benchmark တွေနဲ့ gaming benchmark တွေကိုကျွန်တော်တို့ဒီမှာပြပေးထားမယ်တခုရှိတာကဒီ laptop ရဲ့ balance tuning မှာရတဲ့ CPU benchmark score တွေက performance profile နဲ့ဆိုရင်တော့တော်တော်လေးသွားကွာမယ်ပေါ့နော်ဆိုတော့ CPU intensive test တွေအတွက်ဆိုလို့ရှိရင် performance mode ကို manual ပြောင်းသုံးနိုင်ရင်တော့အကောင်းဆုံးပဲဒါကလည်းဒီလို normal usage တွေမှာဒီ specs ကြီးနဲ့အားခံအောင်လို့ tuning လုပ်ထားရလို့ default tuning ကအဲ့လိုဖြစ်နေတာဖြစ်သွားလိမ့်မယ် performance mode မှာ fan noise ကတော့နည်းနည်းလေးဆူမယ်ဒါလေးကတော့နည်းနည်းလေးတီးခံရမယ်မိတ်ဆွေပေါ့နော် battery life ကတော့ကောင်းတယ်လို့လည်းပြောလို့ရသလိုမကောင်းဘူးလို့လည်းတော့ပြောလို့ရတယ်ဒီ specification ပါတဲ့တခြား gaming laptop တွေနဲ့ရှင်းလိုက်ရင်တော့သူ့ battery life ကကောင်းတယ်သူ့ရဲ့ 82Wh battery က web browsing နဲ့ video playback မှာ8နာရီဝန်းကျင်လောက်ရတယ်ဒါပေမဲ့ ultrabook တွေထဲမှာဆိုရင်တော့ဒီကောင်က battery အရင်ခံတဲ့ laptop ထဲမှာမပါဘူးအဲ့ဒါကလည်းဒီ brightness ကိုသေလောက်အောင်တင်ထားတဲ့အရန်များတဲ့ဒီ brightness အရန်ကျန်းတဲ့ mini LED display ကြောင့်အားဖို့ကုန်တာဖြစ်နိုင်တယ်အားပြန်သွင်းမှုကသူ့မှာပါတဲ့ 150W AC adapter နဲ့အားသွင်းလဲရတယ်ဒါမှမဟုတ်ကျွန်တော်တို့ရှေ့တုန်းကပြောခဲ့သလို 100W PD charging ရတဲ့ adapter နဲ့လည်းသုံးလို့အဆင်ပြေတယ်သူရဲ့ fast charging က0 to 60ကိုမိနစ်50အဲ့လောက်သွင်းရမယ်ပေါ့နော်ဆိုတော့ဒီ laptop ရဲ့အဓိကအားသာချက်က mini LED display ဖြစ်တာရယ် port တွေစုံတာရယ် build quality တော်တော်လေးကောင်းတာရယ် GPU performance ကသူ့ရဲ့ form factor ထဲမှာကောင်းတာရယ်လို့ပြောလို့ရတယ်ဆိုတော့ performance ကဒီလိုမျိုးခက်ပပ ultrabook အနေနဲ့ creative work တွေပဲလုပ် game အတော်အတန်ပဲဆော့လုံလောက်တယ် battery life ကတော့ပုံမှန်တက်နည်းနည်းလေးပိုကောင်းတဲ့အနေအထားမှာတော့ရှိတယ်သူ့ရဲ့ဈေး1925 USD နဲ့ဒီနိုင်ငံအနေထားနဲ့ကတော့များတယ်လို့ပြောလို့ရတာပေါ့နော်ဒါပေမဲ့လည်းဗျာ mini LED display ဘာညာရနေတာနဲ့ထည့်တွက်လိုက်ရင် high end workstation ultrabook တစ်လုံးအနေနဲ့ကတော့မိတ်ဆွေဒီလောက်ကတော့ပေးရမှာပဲဆိုတော့ခင်ဗျားတို့ရောဒီ MSI ရဲ့ Prestige 16 Studio ကိုဘယ်လိုမြင်လဲဒီဈေးမှာရွေးချယ်ပေးလိုက်မယ်လို့ထင်လားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့